จะมาลุกตัวมาผิดตัวจะมาลงมาอย่างไรก็ทุกคนยึดทางมาพักผู้ชายลูกนั้นสุดเลยด้วยจะมาก็แทนทุกมีมีคนยึดกูไปตั้งสุดมาผิดป่ะตัวกันว่า NGPT ยึดแต่จวนลูกชายตัวไม่เชื่อแต่มายามานั่งมาลูกนั้นสุด NGPT เดียบพอคุยจาสสมุกเนี่ยอุบลีดีพิจารณาไปบ่เอ็นดีอสุยลัทธมาในงานอดังงานปกดวงสันสุขเนี่ยยันนักเชียงสายด้วยส่งน้องจ้องสุขเหตุเลยพี่บารีแทนทุนยิ่งมีอะไรเปลี่ยนตัวบ่ตมีรอดเลยที่ตมุทูชาเรวิสาเซียนมุชิดูเรอเชื่อชื่อมีด้านสิ่งดูเรอพอมาพินิจทาเรอุบลีดีไปพิจารณามีเดียมาลูกของติคาโกลังเบียงสกายฮารีอุบลีพิจารณาอยู่เนี่ยคุยจาสสมุกเนี่ยมาเปลี่ยนแล้วลูกไต้หวันเนี่ยจำบูธาเรียวเปียงเล่ไหนมาคุยจ้าเสสมูเรียเปียกตัวมาพี่ป่าเลยรู้ได้ว่าจำบูธาเรียมีนิวเปียงเล่บุษราอารมณ์วันไม่เช่นแต่หาอยู่ตัวกันนี่อยู่ตัวมีโลกวิสาสิงเนี่ยอัตตตรงสันนั่นเนี่ยอยู่เองเลี้ยงเปียง transgenders อยู่ตัวมีเดียวพี่ป่าเลยนัทองสังอาคุณเนี่ย energy อสุยาจะหลับยี่เดียวเอาป่วยเล่นลุลล่าเรียเฉยมาลูเนซู NGBT เรียตัวแต่จะจวบลูกชายแค่ตัวบ้าNGBT ดีอพอคุยจ้าสัสมุกเนี่ยอุบลีดีพิจารณาโบนัทองนัสงาคุณเนี่ยช่วยกบวยมาลดดอกกุศลพิจวิญญาณช่วยขันหมดว่าส่งพิจารณาตุเล่พิจารณาสมากับที่มาอยู่จะก้าวเราดัดนิ่มมา solution สมา political science ก็ master ปียามเองบ่ BBB solution กูอยากพิจิตรมือบ่ LGBT ดีเอาอยากพิจิตรมือและแข่งเนี่ยปาร์ตี้คู่กูมาสมางานเนี่ยเราช่วยพิมพ์ BBB solution สมาในงานยี่ห้อกบวยมาเช่นเพียงหมดว่าเอ็มเดชิกเลยดาวิเมฟิวายลาเตยันนิมาเซตะกะอานาติงไลปิเดนาวญะมานายงะมาลွတ်တော်နိုင်ငံရေးမရှိတော့တာမို့မရှင်တန်ရဲ့အိမ်မက်တီလဲပျောက်ဆုံးခဲ့ရပါပြီတရားဝင်လွတ်တော်မရှိတဲ့အတွက်ဆိုလို့ကျွန်မဒီနိုင်ငံရေးမှာပါဝင်ဖို့အတွက်လွတ်တော်ဆိုတဲ့ platform လဲပျောက်ဆုံးနေတယ်ပေါ့နော်ဒါကြောင့်မလို့အခုအချိန်နေမှာတော့ကျွန်မကိုကျွန်မဘာလို့လို့ဘာကံရမ်းမဲမသိဘဲနဲ့ဖြစ်နေတဲ့လမ်းပျောက်နေတဲ့အိမ်မက်တာရှိတဲ့ဒီလွတ်တော်အမဖြစ်ချင်းခဲ့တဲ့မိမရှာတရားဖြစ်နေပဲရှိနေပါတယ်အခုကျွန်လာဟာ NGBT တွေကိုဂုဏ်ပြုတဲ့လာတလာဖြစ်ပါတယ်အနောက်နိုင်ငံတော်တော်များများနဲ့အာရှနိုင်ငံတချို့မှာတော့ Pride လို့ခေါ်တဲ့ပျော်ပွဲရှင်ပွဲတွေကိုကျင်းပနေကြပါတယ်မြန်မာနိုင်ငံကလူနည်းစု NGBT တွေဟာလည်းစစ်အာဏာမသိငယ် NLD အစိုးရလက်ထက်ကရန်ကုန်မြို့မှာခန်းနာတွေနဲ့လွတ်လွတ်လပ်လပ်ကျင်းပခွင့်ရခဲ့ပါတယ်ဒါပေမဲ့အခုအာဏာသိမ်းပြီးနောက်မှာတော့အဲ့ဒီလိုအခန်းနာတွေမကျင်းပနိုင်တော့ဘူးလို့မရှင်နိုင်ငံပြောပါတယ်ကျမတို့မြန်မာနိုင်ငံမှာရှိတဲ့ LGBT တွေကတော့သူကတော့စိတ်ပေးရှောင်နေရတယ်။သူကတော့တော်တယ်မှာ၊သူကတော့ထောင်တယ်မှာ၊သူကတော့ယုံကြည်ရာနိုင်ငံရေးယုံကြည်ချက်ရာလက်နက်ကင်တဲ့အဖွဲ့အစည်းတွေမှာရှိတဲ့အတွက်ကျမတို့မြန်မာနိုင်ငံကတော့ဒီနှစ် Pride Month ကတော့အင်မတန်ကိုစံတန်လာတဲ့လေးထန်နေတဲ့အထက်ထဲမှာလွင့်ထူထားတဲ့တပ်တန့်ရောင်အလံတစ်ခုကဟိုမနှဲကုန်မှရက်တည်နေရတဲ့အခြေအနေမျိုးဖြစ်ပါတယ်မရှင်တန်တို့လောက်ခဲ့တဲ့ NGPD ရေးအသိပညာပေးလုပ်ငန်းတွေသင်တန်းတွေဟာလည်းအာဏာသိမ်းပြီးတဲ့နောက်နိုင်ငံရေးအခြေအနေတွေကြောင်းလွတ်လွတ်လပ်လပ်လုပ်လို့မရတော့ပါဘူး။ရန်ကုန်မြို့နယ် NGPD လူငယ်တအူးကတော့လက်ရှိစက်ကောင်စီရာရှေးရိုးသွဲအယူရှိတာကြောင့်မြန်မာနိုင်ငံမှာ NGPD တွေရှေ့လျှောက်ပိုခတ်ခဲလာလိမ့်မယ်လို့ပြောပါရယ်။စစ်တပ်ကကြာတော့အဓိကတော့အမျိုးဘာသာသာသနာဆိုတဲ့ဆန်းကြောင်းနဲ့ဒီ LGBT တွေပါတယ်ကိုလည်းသူတို့ကဝေးကြတဲ့ဖြစ်တယ်ဆိုတဲ့အမျိုးနဲ့ထင်တာမဟုတ်ဘူးနော်။ဟိုအနောက်နိုင်ငံကယူဆရအနောက်နိုင်ငံကယဉ်ကျေးမှုတွေဆိုအဲ့လိုမျိုးသူကထင်ကြတာကိုစစ်တပ်ထောက်ခံသူနဲ့စစ်တပ်ကအော်ပေါ့လေ။တောက်ဘူး၊ဆောက်ပေးမယ်။တောက်ဘူး၊ဆောက်ပေးမယ်။တောက်ဘူး။မေအောင်လိုင်း၊မေအောင်လိုင်း။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်လမ်းမပေါ်ထွက်ဆန္ဒပြတဲ့သူတွေထဲမှာ NGBT တွေကလည်းတက်တက်ကြွကြွပါဝင်ခဲ့ပါတယ်။စစ်ကောင်စီကိုပြန်လည်ခုခံတော်လှန်ဖို့လက်နက်ကင်ရတဲ့သူတွေထဲမှာလည်း NGBT တွေအများအပြားရှိတယ်လို့တက်ကြွလှုပ်ရှားသူတွေကပြောပါတယ်။ဒါပေမဲ့မြန်မာနိုင်ငံမှာ NGBT ဆိုပြီးတော့ပွန့်ပွန့်လင်းလင်းထုတ်ဖော်ပြောဆိုတဲ့သူကနေတာကြောင့်အရေးအတွက်ကိုတော့သိရဖို့ခက်ပါတယ်။မန္တလေးမြို့ကဆန္ဒပြပွဲဦးဆောင်သူတွေထဲကတဦးလည်းဖြစ် NGBT တယောက်ဖြစ်တဲ့ Justin ကတော့လက်ရှိຫນွေဦးတော်လှန်ရေးအလွန်ကာလမှာ NGBT အခွင့်အရေးတွေလည်းရလာလိမ့်မယ်လို့ယုံကြည်နေပါတယ်။ Federal Democracy ကိုသွားနေတာဖြစ်တဲ့အတွက်တိုင်းသားအလုံးပါဝင်နေကြမ်းမာတွေမခွဲခြားဘူးအကောင်လုံးညီတူတာတူညီများရှိတဲ့နိုင်ငံတစ်ခုဖြစ်ဖို့အတွက်အရာရာအလုံးဟာကျွန်တော်တို့ကညီတူညီများဖြစ်ရမယ်ကိုယ့်ရဲ့အခွင့်အရေးကိုလေးစားရမယ်ကျွန်တော်တို့လိုချင်တဲ့ကိုယ့်ရဲ့အခွင့်အရေးအတွက်ကိုကိုယ်တိုင်လှုပ်ဆောင်မှာဖြစ်တယ် NGBT ဖြစ်ကြောင်းပွန့်ပွန့်လင်းလင်းဝန်ခံထားတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG လူခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကလည်းလူသားတွေကလူသားတွေဖြစ်တဲ့ LGBT များနဲ့ပတ်သက်လို့ကျွန်တော်တို့သူတို့ရဲ့လူခွင့်ရေးရရှိအောင်တန်တူခွေရရှိအောင်ဒါကိုကျွန်တော်တို့အနေနဲ့ဆက်လက်ကြိုးပမ်းဆောင်ရွက်သွားမယ်။စင်တို့ပြောတော့မဲခိုးတယ်ဆောင်းပြီးသူတွေကိုတွတ်ကြည့်ပါဦး။ခေါင်းတော့ဆောင်းတော့ဆောင်း
NUG ရဲ့စာရင်းနေရာအာနာသိမ့်ပြည်နောက်မြန်မာနိုင်ငံမှာ NGBT 18ရောက်စစ်တပ်လက်ချက်နဲ့တိုက်ဆုံခဲ့ရပြီးတော့85ဦးထပ်မံဖမ်းဆီးခံခဲ့ရပါတယ်။ကြီးခဲ့တဲ့9နှစ်တာကာလဒီမိုကရေစီအယက်သားအစိုးရတက်လာချိန်မှာလူတိုင်းရသင်ရထိုက်တဲ့ဒန်းတူအခွင့်အရေးတွေရဖို့ကြိုးစားတောင်းဆိုနေကြရင် NGBT အတိုင်းဝိုင်းပေါ်ပေါ်ထင်ထင်လူဝင်ဆက်နေတော့မှာပဲစစ်တပ်ကအာနာပြန်သိမ်းလိုက်တာမို့မျှော်လင့်ချက်တွေပျောက်ဆုံးသွားရပြီးတော့ကိုယ့်ရဲ့ဖြစ်တည်မှုကိုဖုံးကွယ်ထားရမယ့်အခြေအနေစီပြန်ပြီးဦးတည်လာနေပြီလို့ NGBT တိုင်းဝိုင်းကပြောကြပါတယ်ခင်ဗျာ။